Hello, Alobe, Mingla Nile Kimakamia. Tini October la, second in ye, Nile King, Tipian, not general, the Ning County, the good, not disappearing, my no. Okay, General Dinima, Dinni came over, no. General Louis Dushin, the name of Pepper of Net Carre, General Ring only is the Tavido Chila, no. Okay, but also the ring are draw. The town wine dine him over, no. Leaky commuting Ninaga, Suero, go, Mutas Kangoki, and you never put on the thing by life is the drink, Uchina Tare, the drink which is talking around Chilam. Immune, Leaky commuting Aniga, second year, Suero, go, Mutas Kango, Timana by Mark, here you never put on that riga, Taka, thing by life below, PDF down my city that, do city that Muga, did you worry? Second thing is in it, thinking happy enough. I'm also looking at later Harley down Taka Muri, you lonely day low. Time your money is a machine, the range in your gully, a deep barry. Type where the master goes eat up a got, take high face of moon, Lena Kayan, think by Yashi who a daisy each a letter go, Matia, they be made. Don't lay it at regard, sweater gong, Sakango, Shinley, you really look sounding barry. Sweater gong ham, Yavrim, you low joe, you do a sheep barry, second chippy. Tisakan, Jatware, Edward, Wally, if you are second a bowing, let us a kind relay. A chain do drink that kind thing by Kayan Nine Delu, K and you three, she make up your barry. Not on the Sally Magongema. Damha chow name ye iriarega, sikansi saka amyasu go, K and you poop out that regard, they by nine may a chain a shinny jangle, three shim yak up your rabba. Now remunerega, thing any now net, legate got mural marshide, sikansi does a country go, don't lay it that regard, that kind thing by tabby. I need a white mask, sweater go, that yin the kuda, just she need up chipari. Sweater go, that's a cargo, cobra, poop on that regard, majakana, that kind need up chippy. A kuda jaymaro, a beat that thing by nagger up chipari. Down my name, I don't know. Like where Jimmy Mamma who you know? The throat a pion diamono, a major chin, a lady, three amino, a hule, tima, sweater go, I'm young tagaro, a major chicken, I don't know. Oh, which are not ever not, the kuna matalari, kitty got the rinapola, which are not out chilano. He bought took on your seat, Madame Yago, a Japanese on scene at Pubon, the Purriga. Pansy is the same thing you that we love me. Lower Tashi, do we go town and Tony, a tea by Chaman and a Pogon, Twingo, Ubrine, a Mupu, they are swear at we love me, do second see a sea walk good and the Jimmy Gar, Jango Kittiko, your body. A cool out over La Zamanga Sabi. A Japanese on scene, a Yerry Hart, three out to a cock on sea walk good and Sanitana Sayan, Drine Bombi. The Amway Gong will move type ye gowns in it. Yamanang at Wanga, Piba took up your sea, man, the Miyaku, Pansy, Sissi, Tay, you daddy, Satin, Los on Navy Swari. I need to lose on any yama. Yango Mandalay, Mianlan, La Ha, Mandalay, Lashu, La, Yankashi, Gate, Mobley, Gate, Rima, Tay, Yamwe, Gopia, Siri, Mawela, and Paul Bido, Tommy, Sissi, need it again. Ye don't lay down Gong Gong Loma, Sissi, need it, Swari. Dabby, says I know, Gong Dai, we go less the same way, Satin, Los on Navy, Piba Ganit, Twin Tarry. Don't be seedrigger, a sa. Long and don't say what driver, mucha, twinkle nice in it, a tauta mapiana ye. A gong tama, petepe. Lower Tashi dune, ten dune, durigule, town and tony chaman, I near pokon, twinkle, ubri neba, a mukwe, they are sweatery, satin, no sound, maybe petetu. Second year, see what good and drinking make up your tapari. A kudo. A chapa may online till Nangango, toy on me, so that the dead topolari a chinga. Shamming them by my type where we select Pipani be. Maja demi, Japan drink up, eh? Tiada lebih dia bukan tertiga tiba mionet ku longgu, api dah tempai lagi acehnya petelu. Sekarang siapa kalau seminya miapainga, miapai mahamai tertui tempai thare mionet lejau takkai mudi zatai lusau ni de acehnya petepari. Tapi, aku lo dengen topolare aceh ha, macam demi gama, acah apa mionai kurai. Biru malam nak kaitau so mudi ku layau pesisi mama hope. Nengen one nengen mudi sana lusau me sobi audio bala sacau janikabe. อันนี้ก็เนี่ยเป็นอันนี้เนี่ยจริงๆพี่สุดท้ายเนี่ยเช่นเนี่ยพี่ป่าเลยครับเนี่ยไปมาดีMMDเนี่ยดีนี่น้องต้องพูดเลยนะตัวสิ่งของสิ่งใดก็พี่ได้จังเลยที่ฉันทำอยู่นะเช่นเนี่ยมีเอาไปมูเซ่มีอัตวะมาเนี่ยไปนี่น้องมหาเมฆต้องเวทตัดด้วยเนี่ยจะเป็นสิ่งของสิ่งใดจะเอาดูบลาสังเกตุนี่ยันนี่ไปมาเป็นไต่ป่วยพี่ป่าเกเรลูที่ต่างกันพี่ดูเนี่ยสิ่งใดที่ยิ่งมีชูกาเชิงอุกติกุพี่ว่าเลยอันนี้มูเซ่มีอัตว
ြောထားပါတယ်ဒီလိုမူဆယ်မြို့ထွက်မှာမြောက်ပိုင်းညောင်မဟာမိတ်တပ်တွေနဲ့စစ်ကောင်စီတိုက်ကြတိုက်ပွဲဖြစ်တဲ့အကြောင်းနဲ့ပတ်သက်ပြီးစစ်တပ်သတင်းရင်းမြစ်တချို့ကလည်းအတည်ပြုထားသလိုမူဆယ်တရ5မိုင်ကုန်းသွယ်ရေးဇုန်မှာရှိတဲ့အရခတတော် AA ရှိရာနေရာတွေကို MNDAA တပ်တွေတွားရောက်လို့မရအောင်စစ်ကောင်စီတပ်ကတိုက်ခိုက်နေတဲ့သဘောဖြစ်တယ်လို့လည်းစစ်တပ်သတင်းရင်းမြစ်တချို့ကပြောထားပါတယ်လာရှုမှာပေါ့စစ်ကောင်စီရဲ့ဘုံကျဲမှုကြောင့်ပေါ့နော်ဒီသူ့ရဲ့အမျိုးသမီးတည်ဆုံပြီးတော့ကလေးနှစ်ယောက်နဲ့ဒီမျိုးသားပဲကြံခဲ့တာပေါ့နော်သူတို့ရဲ့ရင်ဖွင့်တယ်ကျွန်တော်နောက်တော့ကြည့်လိုက်အောင်နော်တွေ့ကြုံခဲ့ရတယ်တွေ့ကြုံပြီးပြောပြပါအောင်ရှင်
ကျွန်တော်မျိုးသမီးစုံနဲ့စုံတာပေါ့နော်စုံနဲ့ကျန်တော့မတည်ဘူးလေကျွန်တော်အိမ်မနေလိုက်တယ်သူကသူ့မိုင်းမှာအိမ်မှာဆိုတော့နင်ပြီးရမှသူ့ဦးလေးလေးလာပြောမှတည်လိုက်ရအောင်ပေါ့တဲ့ခံရတဲ့ဒီပေါ့နော်ဒီအမဆုံးရှုံးသွားတဲ့အကြောင်းလေးတွေပြောပြပါအောင်ရှင်ကျွန်တော်တို့အတွေ့အကြုံတော့ဘယ်လိုတော့ကလေးတွေအတွေ့အော်အကုန်လုံးပေါ့ဆွေတော်နဲ့ပြူတော်ငွေအကုန်လုံးမြို့မတော်နဲ့ပြူကြွားရတာပေါ့အဲ့လိုမျိုးပေါ့နင်လည်းခံစားနိုင်ပေါ့အဲ့လိုမျိုးတော့စိတ်ခတိကြိုက်တယ်နော်မာနီလာထီးရဲ့ပေါ့နော်ဆိုတော့အကုန်နဲ့စတွေ့ပြီးတော့ကြုံတွေ့ခဲ့ရတဲ့အတွေ့အကြုံခုလက်ရှိအချိန်ထိပေါ့အဲ့ဒါလေးပြောပြပါအောင်ရှင်ခုနဲ့စတွေ့တဲ့စတွေ့တော့ကျွန်တော်ပြန်လုပ်တယ်လေပြန်လုပ်တော့ကလေးလေးနဲ့နေတယ်ပြီးလို့ရှိရင်အဲ့ပြန်လုပ်မလုပ်တော့နဲ့ကြတော့နဲ့တစ်ချက်တော့ဆင်းလိုက်တယ်ဒီနေ့၈00ရတယ်တဲ့၈00ရတာကိုမလုပ်တော့နဲ့ပေါ့ပြန်မနေနဲ့ငါရှာရင်ပတ်စံရတယ်ပေါ့အဲနောက်ပဲမလုပ်လုပ်လဲလုံးမခိုင်းတော့ကျွန်တော်အိမ်မှာပဲနေကလေးတွေပဲထိမ့်ပြီးအဲ့လိုမျိုးပဲဟုတ်ပါအာမင်းမာဆုံးဖမ်းသွားတာနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ရင်နဲ့ခံစားချက်လေးလေးပြောပြပါအောင်ရှင်ကျင်းပြောမထားဘူးအဲ့ဒါဘလို့ဒါကဘလုံးလာမင်းရလေသူမရှိတော့အကောင်လုံးကဝါဖြစ်တာပေါ့အကောင်လုံးကမှတ်တရလေးဆိုတော့ထားခဲ့တော့လို့ယနေ့မှဘလုံးမှလည်းခံစားနိုင်အောင်အဲ့လိုမျိုးဖြစ်တယ်စစ်ကောင်စီရဲ့ပေါ့နော်စီရဲ့ပြစ်မှတ်မဟုတ်တယ်လို့လူနေထူထက်တဲ့နေရာလေးကိုလေချောင်းပုံးကျတိုက်ခိုက်တဲ့အပေါ်ရောအကိုအနေနဲ့ပြောချင်တာရှိလဲရှင်ဘလို့ဒါကသူတို့ဒီလူတွေပုံမှန်ကြားတာတွေပေါ့နော်ဘာကောင်းလို့မို့ကံနေဘာလို့ကြားလဲမကြားဘူးပေါ့အဲ့လိုမျိုးဆွေထဲမှာတော့ဘယ်လိုပြောရမလဲဆိုတော့အမသူတို့လူလူတွေအများကြီးမှာပေါ့နော်ခံစားရတယ်ပေါ့နော်ထပ်တူပဲသူတို့လည်းခံစားကိုသူတို့လည်းခံစားရတာပေါ့ဒါမျိုးလည်းမဖြစ်စေချင်ဘူးအဲ့အဲ့လိုမျိုးမဆုံးအနေနဲ့ပေါ့နော်ဒီလိုမျိုးပုံကျန်ခံရလို့အမဆုံးဆုံးသွားတဲ့အပေါ်အကိုအနေနဲ့ဘာတွေဖြည့်ဆွတ်ပြောချင်တာများရှိသေးလဲရှင်သူဒီเท่อ่ะบ่เนาะอกโนที่เลียนนี้เนี่ยลาเจ่ดาริขันซ่าดาบ่เนาะอกโนทําเนี่ยบลูมาแล้วไม่ผิดสินตโลผิดสิจริงแล้วไม่ผิดแล้วไม่ผิดสิจริงพี่รู้สิบลูบลูပြောလို့ပြောမှမသိတော့မမိုင်းตัวอ่ะมันตีอยู่เพียตีอยู่ตัวตัวไม่ตีกูไม่ตีอ่ะไม่สมมาตีเนี่ยเต็มเนี่ยงูอ่ะไอ้หมอတော့เนี่ยตัวงูจริงๆมาเป้ไอ้มางูรู้เนี่ยกูก็เต็มเนี่ยถั่วงูသူတို့ရှိနေကြတယ်ဘယ်ပြန်မျိုးဝမ်းနေမှာဆိုလို့လေချက်ပါတပညာလေးပတ်ထွက်ရအောင်အဲ့ဒါမနေရကဲမရအောင်ဖွဲ့ကြည့်ကြတော့ဘယ်လိုလောက်ထားတဲ့ဟာလဲသွားတော့သူတို့ကလူလည်းမတွေ့ရဘူးလေမတွေ့ရဘူးဆရာလည်းကောက်ပါပြီတဲ့ရင်ခွဲယုံမှာတဲ့ဆိုတော့ဖလိုက်ဝါတော့တိုက်ဝါတော့စိတ်ထဲမှာပေါ့နော်ခလေးကြီးနှစ်ကောင်လည်းအမေခေါ်ကြည့်ကောင်းလည်းပြောဘလုံးဘာမှခေါ်လို့ဘာမှဖြစ်ဖို့တော့ဒါတော့မေရဆုံးသွားပြီလို့မင်းတို့ဘာမှဖြစ်နေရတို့ကျွန်တော်မအကြည့်တန်ရာလေးပေါ့မအကြည့်အမ်နိုင်ရရတော့လုံးမသူကပစက်သူရှိမှာပဲအကုန်လုံးကင်တာပေါ့မကင်တော့ကျွန်တော်တို့မှခဲရှိတယ်ဘာမှလည်းမလုံးနိုင်ဘူးတော့ဒါပေမဲ့ဦးလေးကတော့အကုန်လုံးဆက်ရသူတာဝန်ယူတယ်သူလုပ်ပေးတယ်အကုန်လုံးပေါ့ပြီးနိုင်ရပြီးသွားတဲ့အတွက်သူတို့စေချော်တဲ့ပစံတွေကိုကလေးတွေပေါ့ကလေးတွေတော့အကုန်လုံးသူတို့ပေးဖဲတယ်။ထောက်ပံ့ပါတယ်။စီရိုစံတို့ပစံတို့ထောက်ပံ့ပါတယ်။ဘုံချေခံလို့သုံးပါသွားတဲ့ပြည်သူတွေကိုထောက်ပံ့နေတဲ့ဟာတွေဖြစ်ပါနော်။သူတို့မိသားစုလည်းထောက်ပံ့ထားတဲ့ပုံလေးတွေ့ရမယ်နော်။အဲဒီတော့ဒီ last show မှာဒါမျိုးဖြစ်တယ်ရထပ်ပြီးတော့မကြုံချင်တော့ပါဘူးနော်။အဲဒီတော့ MMD ဘယ်လိုမျိုးစဉ်းစားမလဲဆိုတာတကယ်ပဲအရေးကြီးတဲ့အခြေအနေဖြစ်ပါတယ်။အဲဒီတော့ခုနသတင်းမှာလည်းမူဆယ်ဘက်မှာ MMD နဲ့ညီနောင်၃ဘက်ကစစ်ကောင်စီကိုပြန်တိုက်နေတယ်ဆိုတဲ့သတင်းလည်းကြားနေရတယ်ပါနော်။အဲဒီတော့ပေါ့နော် MMD ဘယ်လိုဆုံးဖြတ်မလဲဆိုတာကိုပြောထားတဲ့ဒီဦးသိမ်းမြင့်ပြည်ကိုကျွန်တော်အရင်ကြည့်လိုက်အောင်နော်။စစ်ကောင်စီအနေနဲ့အပြည့်အဝစစ်ရရေးကိုသိရရှင်ရတဲ့မြလိုချင်လွန်းလို့ပြုတ်စီသွားပြီးတော့အောက်ကြနောက်ကြအကူအညီတောက်ခံခဲ့ရတာပါ။သူတို့မှလည်းစစ်မျက်နှာတိုင်းမှာရှုံးနေလို့တတ်နိုင်တယ်မြတ်စစ်မျက်နှာရှော့ချခြင်းနေတာပါသူစစ်သားတွေကလည်းလာချိုးကိုသာမြေပြင်စစ်တပ်ကြီးတက်နဲ့သွားပြီးတော့တိုက်ခိုက်မယ်ဆိုလို့ရှင်လမ်းတော်ကနေလက်လက်ချပြီးတော့ပြန်လာမဲ့ပုံစံမျိုးရှိနေပါတယ်ဒီလိုအချိန်မျိုးမှာကိုကန်ကလည်းစစ်ဆက်မတိုက်တော့ပါဘူးဆွနေပါမယ်လို့ပြောနေတဲ့ဟာကိုအသာကြီးလက်ခံပြီးတော့ဆွနေရေးကိုလက်ခံစစ်ပွဲကိုရက်ဆဲလိုက်ပါတော့လား
ဘာလို့လေရင်နဲ့ခဏခဏသွားပြီးတော့ပုံကျက်နေတာပါလဲ။ဘာလို့လဲဆိုတော့ကိုကံကိုတယောက်ကအကြက်ကိုင်ဖိအားပေးထားလို့ကိုကံပြန်မတိုက်ရဲတဲ့အချိန်တွေဆက်ရောက်နေတယ်ဆိုတာကိုစစ်ကောင်စီကသိနေလို့ပါ။ကိုကံတွေပြန်မတိုက်ရဲတဲ့အချိန်မှာအခွင့်ကောင်းယူပြီးတော့လေရင်နဲ့ပုံကျက်နေတာပါ။ပုံကျက်ရုံနဲ့လည်းလာရှုပ်ကိုပြန်မရနိုင်ဘူးဆိုတာလည်းသူတို့သိပါတယ်။ဒါပေမဲ့လာရှုပ်မှာပြည်သူတွေမနေရအောင်ကိုကံအုတ်ချုပ်ရေးမထူထောင်နိုင်အောင်အတတ်နိုင်ဆုံးဖြက်စီးချင်မုန်းနေတာပါ။ကိုကအနေနဲ့ကဘာလန်းချောင်းမယ်ရွေ့ရွေ့တိတ်တော့မလွယ်ပါဘူး။ဆက်ဆက်ပြီးတော့တိုက်မယ်ဆိုလို့ရှိရင်တရုတ်ရဲ့ဖြတ်ငါးဖြတ်တန်ကိုဘလောက်ကြာအောင်ကြာကြာတောင်းခံနိုင်မှာပါလဲ။ဒါကအလွန်ကြီးမားတဲ့အခက်အခဲပါ။ကြိုက်တာဆိုရင်ဟုတ်ပြီ။တရုတ်လိုကြဆေးရဆဲပေးလိုက်မယ်ဆိုပြန်တော့လေစစ်ကောင်စီကနေ့စဉ်နေ့တိုင်းဘုံရာကျဲတဲ့တန်ကိုဘလောက်တောက်ခံနိုင်ပါပါလေဒါကလည်းနောက်ထပ်အခက်အခဲတစ်ခုပါကိုကံအခြေအနေကရှေ့တိုးရင်တဖို့နောက်ဆုံးရင်လှဲထုတ်ဆိုတာမျိုးရင်ဆိုင်နေရပါတယ်ကိုကံရဲ့အခြေအနေဟာတရုတ်နဲ့စစ်ကောင်စီနှစ်ဖွဲ့ပေါင်းပြီးတော့ညှက်ပူးညှက်ပက်တိုက်နေတာကိုခံနေရတယ်လို့ဖြစ်နေပါတယ်တစ်ဖက်ကကြည့်ရင်လည်းကိုကံဟာတရုတ်ရဲ့မဟာမိတ်ပါပထဝီနိုင်ငံရဲ့သဘောအရပြောရရင်ကိုကံဝမိုင်းလားဆိုတဲ့နေရာတွေဟာတရုတ်အတွက်ဘတ်ဖာဇုန်းတွေပါတရုတ်ကိုတိုက်ရိုက်လာမထိပ်ပါနိုင်အောင်ဂျားကနေခံထားပေးတဲ့ဂျားကန်နေမြေတွေပါဒါအပြင်တရုတ်ကိုမလွတ်ဆန်နိုင်ကြတဲ့ proxy တွေလို့ပြောမယ်ဆိုလို့ရှိရင်လည်းຢာကောင်းရနိုင်ပါလိမ့်မယ်စကလုံးနဲ့တော့ယဉ်သိချင်းယဉ်သိပါလိမ့်မယ်ဒါပေမဲ့အဲ့ဒါလိုသဘောပဲတက်ရောက်တာပါနောက်ကနေကျိုးကင်တဲ့ဆရာကြီးတွေဟာသူတို့ရဲ့ proxy သူတို့ရဲ့မဟာမိတ်တွေကိုအကာအကွယ်ပေးကြတဲ့ထုံးစံရှိပါတယ်ဒါပေမဲ့သူတို့မလိုချင်တဲ့အချိန်မှာချကျွေးရင်လည်းအဲ့ဒီ proxy တွေကိုပဲချကျွေးရပါပဲတကယ်တော့အခုချိန်ဟာကိုယ့်ရဲ့မဟာမိတ်ကိုချကျွေးရတဲ့အချိန်မျိုးအချိန်မျိုးမဟုတ်သေးပါဘူးကိုကံဝပလောင်လို့အားရော့သွားလို့ရှိရင်တရုတ်ရဲ့အားတွေလည်းရော့သွားတာနဲ့အတူတူပါပဲအခုကကိုကံကိုအားရှော့ခိုင်းရုံသာမကဘဲနဲ့တခါတည်းအသေးသက်တလောက်နှီးပါးကိုအကြက်ကိုင်းနေတာတွေ့ရပါတယ်ဒီတော့ကိုကံအနေနဲ့အစိုးရတွေကနေပြီးတော့sorry အများကြီးရှိတဲ့အထက်ကနေပြီးတော့အစိုးလေးကိုမဖြစ်မနေရွေးချယ်ရတော့ဘူးဖြစ်နေပါတယ်ငုံခံမလားတုံ့ပြန်မလားကုန်းခံမလားရုံးခံမလားငတ်ရင်တင်မလားတိုက်ရင်တင်မလားအစိုးရတွေကနေပြီးတော့အစိုးလေးကိုရွေးရပါတော့မယ်ကဲနော်ဒါတော့ဥသိမ်းမြတ်သုံးပြထားတဲ့ဟာလေးပေါ့နော်အဲ့တော့ဘာဖြစ်ပြောခုနပြောသလိုပဲဒီမူစေဖက်မှာပေါ့နော်ညီတော်သုံးဖက်ပြန်တိုက်တဲ့တဲ့ရင်လေးပြန်ကြားတဲ့ခါမှာဒီအစိုးရကအစိုးလေးလို့ပြောမှာပေါ့နော်ဒီတော်လိုက်တစ်ဖွဲ့နဲ့ပြန်ပြီးတော့ပေါင်းနိုင်တဲ့အခြေအနေမှာရှိပါတယ်နော်အခုဆိုညီတော်သုံးဖွဲ့ပြန်ပေါင်းနေဆိုရင်တော့ဒီရှမ်းမတ်စစ်စင်ကြီးကျွန်တော်ပြန်လဲကြားမှာဖြစ်ပါတယ်နော်အဲ့တော့ဒီမူဆယ်စတိုက်ပွဲအကြောင်းနဲ့ပတ်သက်ပြီးတော့ပြောထားတဲ့ဆရာလေးမြင့်ကျော်ပြီလို့ကျွန်တော်သွားပြီးမှကြည်လာနော်ပတ်ဆက်အချိန်မလက်နေ့စဉ်နေ့တိုင်းဘုံကျဲတာကိုအန်ကျိတ်ခံနေတဲ့ MND တိုက်ပွဲတစ်ခုစပါမူဆယ်နတ်ခုံကမူဆယ်အထွတ်အဲ့ဒီမှာစစ်ကောင်စီတက်တဲ့ MNDA တက်တို့ထိတွေ့တိုက်ပွဲကြီးဖြစ်ပွားပါတယ်ဒီတိုက်ပွဲရဲ့အစဟာဘယ်ထိကူးဆက်လဲဆိုတာကျွန်တော်တို့ခန့်မှန်းလို့မရနိုင်ပါဘူးလက်ရှိအချိန်မှာတော့စစ်ကောင်စီတက်ဟာမူဆယ်105မိုင်အနားမှာတက်ထိုင်လာတဲ့ရှိနေတဲ့အာရခတက်တော် AA ရဲ့တက်တွေနဲ့ပူးပေါင်းလို့မရအောင်အပြင်းထန်ကာနေအာရခတက်တော် AA နဲ့MNDA နတ်ခုံမူဆယ်အထွက်ကတိုက်တက်တင်နေပေါင်းစီမိလို့တော့ကျွန်တော်ထင်တယ်မူဆယ်မျိုးကြီးတိမ်းချပလိုက်လားမသိဘူးလို့တွေးမိတာတွေးမိတာဖြစ်ချင်းလည်းဖြစ်သွားနိုင်တယ်နောက်တစ်ခုကတီဘောတီဘောမှာကျွန်တော်တို့ကာဝင်ကြီးယူနီဖောင်းကြီးတကားကနေပစ္စတိုကြီးချိန်ပြီးတိုင်းငန်းလဲ့လဲနေတဲ့ဓာတ်ပုံကြီးအလုံးတွေ့ပြီးသားဖြစ်ပါလိမ့်မယ်ကျင်းရပါလေတဘကမင်းအောင်လိုင်းဆိုတဲ့ကောင်ခိုးကြောင်ခိုးဝက်နဲ့ပုံရှုပ်ွယ်ရှုပ်သွားလာနေရတဲ့အချိန်တဘမှာဒူးချုပ်ဆိုတဲ့ကောင်စိုးဝင်းမနေ့ကဒရုန်းနဲ့နှစ်ခါလို့ကျွန်တော်ပြလိုက်တာကိုမှားသွားလို့ကျွန်တော်ကွန်မန့်မှာလာရည်ရဲ့၃ခါတခါကရတခမော်လမြိုင်နောက်တခါကမန္တလေးနန်းတွင်းနောက်တခါကမနေ့ကနမခအနောင်ကျောက်တိုင်းစစ်ဌာနချုပ်မှာဒရုန်းစာမိပြီးခွေးပြင်း၃ချိန်လူပြေးရတဲ့ဒူးတက်ချုပ်ဆိုရဲဆိုဝင်တကောအမီခွေးမီဖြတ်လို့ပြရခတ်နေတဲ့အချိန်ကျွန်တ
ကျွန်တော်တို့ရဲ့ကာဝေးဝင်ကြီးမြို့သားညီညွတ်ရေးအစိုးရကာဝေးဝင်ကြီးဦးရီမွန်တယောက်ကတော့တတ်တောင်ဘိုလ်လူနဲ့ပင်လယ်ဘူးမြို့တိုင်းကန်လက်လက်တကယ်သူဝင်းဝင်းကြောကြောစိတ်ယူနီဖောင်းများနဲ့ထွက်လာတဲ့အခါကျတော့သူတို့ဘောမရုပ်ကမှလည်းဒီကိစ္စနဲ့ပတ်သက်ပြီးတော်တော်လောင်နေတွေ့ရတယ်နော်ဘာလို့ဆိုတော့သူတို့ရဲ့အကွက်ဘပိုက်မင်းအောင်လိုင်ကဒါမျိုးမသွားရဘူးလေနော်တခုခုဆိုရင်သူတို့အားပေးဖို့နေနေတာပေါ့နော်စုကာရေးတီးပွဲတို့ဘောက်တခြားပွဲနဲ့လှုပ်ရှုံနေတာကျွန်တော်တို့ကဝေးဝင်ကြီးကဖြီးထွင်းပါပဲရှိတယ်ပင်ရမှာရှိနော်မပြောပြဒီအသက်ရွယ်နဲ့သူ့ရဲ့ဆောင်ရွက်ချက်တွေဟာကျွန်တော်တို့လက်ခံနိုင်ရည်ဟာရှိပါတယ်သို့တော့အားနည်းချက်တွေတော့ရှိနေသေးပါဘာလို့ကဲနော်ဆရာလူမျိုးကျွန်တော်မှအကောင်းပြောလာပြီဆိုတော့ဒါတကယ်ပေါ့နော်အားရစရာတကယ်ပဲကောင်းပါနော်ဘာလို့ကိစ္စတိတိရောက်မကင်ွယ်နိုင်မှုတွေအခြားသောဒီ MOD လောက်ကတရင်တက်ဖွဲ့တွေပေါ်မှာလက်လက်ခွဲဝေမှုမမျှတာတွေငွေကြေးစီးဆင်းမှုပုံတံစီမံခံခွင့်မှုအားနည်းတာတွေတော့ရှိနေသေးပေမဲ့ပင်လယ်ဘူးလို့သခိုင်းတိုင်းမြို့တိမ့်တိုက်ပွဲကြီးကိုလာရောက်ပြီးတော့ရှေ့တန်းရောက် KIA နဲ့တော်လန် PDF တတ်တော်အပေါင်းကိုတွစ်ဆုံစကားပြောတာကတော့လက်ခံကြိုးစူဝမ်းသာလျက်ရှိကြောင်းဒီနေရာကနေပြောကြားလိုပါဒါတွေမှလည်းတော့မပြီးသေးဘူးပင်လယ်ဘူးမှာစစ်တပ်တရားကောင်ကြီးဘိန်းချဘိန်းရောင်းနေတဲ့အခြေအနေကိုသိမြင်သွားပြီးတဲ့နောက်မှာကာဝင်ကိုတိုင်းဘူးရီစေဝါမြောက်ကိုမီးရှို့ဖျက်ဆီးပါတက်ကွက်ပြတယ်။အဲ့တော့ဖက်စစ်တပ်ကကောင်နေနဲ့စစ်တပ်ရဲထွေအုပ်ဆရာဖတာနာအဲဘာလို့အများကြီးပဲလာဝကဒီကောင်ကြီးအတိုင်းဝိုင်းတစ်ခုလုံးဟာတောင်စားယုံကြီးစီကစက်ကြီးကောင်နေနှလုံးဒီဒိုင်းလေးစီကစက်ကြီးကောက်မယ်အရက်ပုံးနိုင်စီကစက်ကြီးကောက်မယ်ဟုတ်တယ်ဟုတ်တယ်ဈေးပြရောက်မယ်ဘိန်းရောက်မယ်ပြည်သူ့အိမ်လေးစီကစက်ကြီးကောက်မယ်ဒီလိုအောက်တန်းကျတဲ့နီးနဲ့ပဲပတ်စံရှာပြီးရှင်တန်နေရတဲ့လူကြီးဆိုတာကျွန်တော်တို့ပြောစရာမလိုအောင်ပြည်သူလူထုကသိရှိပြီးသားဖြစ်ပါကဲဒါတော့ဆရာလေးမကျော်ရဲ့သတင်းလေးပဲဖြစ်ပါနော်အဲ့တော့တကယ်သတင်းကောင်းတွေတိစက်တော့တာဖြစ်ပါတယ်ကျွန်တော်တို့ဒီ MMDA ရမူဆန်နာမှာတိုက်ခိုက်တဲ့စစ်ပွဲလေးရကစပြီးမှာပေါ့နော်တစားတဲ့တစားပါလာတယ်ဆိုရင်တော့သိကြပါရယ်နော်ကျွန်တော်တို့တော်လိုင်းအချို့ကွေရတော်တော်ကြီးကြီးမားမားပေါ့နော်မြင်မြန်ဆန်ဆန်ပြောင်းလဲသွားမယ်ဆိုတော့ယုံကြည်ပါရယ်နော်ဟုတ်ကဲ့နေ့လည်ခင်းတစ်ဖြတ်အနေနဲ့သတင်းလေးရဒီလောက်ပဲဖြစ်ပါရယ်နော်အစားဆုံးကြည့်ပေးသူရောက်စတိုင်းကိုသူပဲကျေးဇူးတင်ပါရယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လောက်ကင်တဲ့မှာအောင်မြင်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါရယ်ခင်ဗျာ